ရခိုင်ကစီပီချောင်းစခန်ရီမှာနေထိုင်ကြတဲ့စီပီချောင်းတွေကိုနားလည်မှုနဲ့တိုက်ပွဲတွေရနာထားချိန်မှာစစ်ကောင်စီကထောက်ပံ့ခြင်းငွေ6သိန်းကျပ်ပေးပြီးနေရာတွေကိုပြန်ခိုင်းနေတာဖြစ်ပါတယ်။စစ်ကောင်စီကစီပီချောင်းတွေနေရာပြန်ဖို့အတန်းဖိအားပေးစီခိုင်းတာတွေမရှိပေမဲ့စခန်တွေကိုစာနေရေးခါထောက်ပံ့မှုရဆိုင်ထားတာဟာနေရာပြန်ဖို့တွင်အားပေးသလိုဖြစ်နေတယ်လို့စီပီချောင်းတွေကပြောပါတယ်။နိုင်ငံတ
ပြန်ပြီးတော့ဆုံးဖြတ်လိုက်ရတာဖြစ်ပါတယ်စစ်ကောင်စီကနေရပြန်ခိုင်းချိန်မှာမပြင်းရင်နောက်ထပ်ဘာတွေဖြစ်လာမလဲဆိုတာအာမမခံတဲ့အတွက်သူတို့ပြည်တဲ့ထောက်ပံ့ကြီးနဲ့မိသားစုခဏတာစားတောက်ရဲ့အဆင်ပြင်းနေတာကြောင့်နေရပြန်ဖို့ဆုံးဖြတ်လိုက်ရတာဖြစ်တယ်လို့ကြောက်တုံမျိုးတွေကစိတ်ပိချောင်းတအူကပြောပါတယ် ကလာမစ်စလာကြလောက်ရပ်ပြီးဖို့ရပလို့သူကိုယ်ကဘယ်လိုအဘူကနောက်တစ်ခုလည်းကျွန်တော်တို့ကောင်းကြရယ်ဒီကလေးကလိုက်ရသွားမှာပါလေဟာပို့ဒီမပြန်လိုက်ပြန်ကလေးအလားမဆောက်ကြလို့မင်းတို့ကအောင်မှုမကောင်းတော့ဘူးဗျာလက်ရှိမှာစစ်ကောင်စီကပုံနှံကျွမ်းအပါအဝင်မြို့နယ်တချို့မှာစေဘေးရှောင်စခန်းတွေကစေဘေးရှောင်တွေကိုငွေကြက်6သိန်းထောက်ပံ့ကြေးပေးပြီးနေရပြန်ခိုင်းနေပေမဲ့ကြောက်တော်မြို့နယ်ကစေဘေးရှောင
ဒီကနေ့ဒီနေ့ကိုအကြောင်းကြားလာတာမရှိသေးဘူးလို့စခန်းတာဝန်ခံကပြောပါတယ်စစ်ဘေးရှောင်ရင်းရဲ့ပြန်နိုင်ရေးအတွက်ပြုတ်ပြသွားတဲ့နေအိမ်တွေနဲ့တိုက်ပွဲတွေကြောင့်မင်းလောက်ပျက်စီးသွားတဲ့နေအိမ်တွေကိုပြန်လည်ဆောက်လုပ်ပေးဖို့စစ်ကျင်လက်နက်နဲ့မိုင်းအန်ရီတွေကိုရှင်းလင်းပေးဖို့ ကျေးရွာအနေဝင်ချက်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုဆုတ်ခွာပေးဖို့စားတာတွေကိုဒေသခံစစ်ဘေးရှောင်တွေကတောင်းဆိုထားကြပေမဲ့စစ်ကောင်စီကအဲ့ဒါတွေကိုလျှော့လျူရှုပေးနေရပြန်ခိုင်းနေတာဖြစ်ပါတယ်စစ်ဘေးရှောင်တွေနေရပြန်သွားရင်ရင်ဆိုင်ကြုံတွေ့ရမယ်အန်ဒီရဲ့ခက်ခဲတွေကိုစိုးရိမ်မိတယ်လို့မဟာမနိစစ်ဘေးရှောင်စခန်းတာဝန်ခံကပြောပါတယ် ကျောင်းဒီဟာကွန်ပျူတာထိုင်မှုရှိနေတဲ့ရော်နာဒီမှာရေကျွန်တော်တို့မှာစရုံလုံးမှာအလုပ်လုပ်လို့ဆိုလို့မဟုတ်တော့တောင်းကိုပင်ခိုးလို့လှုပ်ရှားရတယ်။တောင်းတဲ့တောင်းကလှမ်းလို့လာဖို့တဲ့အန်တရာတို့တောင်းကိုရှိခဲ့ဖို့။ဒီကနေ့ကျွန်တော်တို့စိုးရင်းနေဟိုတို့ကပါလေ။ကျောက်တော်မြို့နယ်မှာရှိတဲ့စီဘေးရှောင်စခန်းတွေကစီဘေးရှောင်အင်ထောက်စုအများစုမှာနေရပြန်ဖို့စီရင်ပေးထားကြပေမဲ့နေရပြန်ရေးအကြံ
ဒီနေ့မှာမြန်မာခံရကြတဲ့ဘာဘာကဘေးကိုကိုင်းနေကြလေအားလုံးဒီဘက်ဆိုဆိုပါကြာရနာစာဖို့ဆိုရှိုက်ရှာကနေဘာတော့ကတော့မရှိပါဒီဥမာလာရခိုင်တော့ပို့မှုသူကြီးတပိုင်ဆိုသူကလည်းနေနေပါပဲကြော်ရပါဆိုပြင်ဆောင်ရင်သူတို့လေးရောင်းနေဆောင်ပြီးနေသူကဟာကြီးကုန်ကြပါလို့ဆက်မရေးစစ်ကောင်စီနဲ့ရခိုင်ကြတော်တော့နှစ်ဖက်နားလေမုံနဲ့တိုက်ပွဲတွေရနာထားတဲ့ကာလအတွင်းမှာဘုန်းကျွမ်းမင်းပြမြအ
ဒီလိုကိစ္စတောက်ရတာကြောင့်စစ်ကြံလက်နက်နဲ့မိုင်းအင်တွေတွေကိုရင်ဆိုင်ရင်ဝင်းရေးအတွက်ဖြေရှင်းကြရအောင်မှာဖြစ်ပါတယ်။လက်ရှိအချိန်ထိရခိုင်မှာဥယင်ဆောင်ခါထွက်ပြေးကစေဘေးချောက်စခန်းတွေမှာနေထိုင်ရတဲ့စေဘေးချောက်ဦးရေတောင်းတဲ့ရှိကျန်ရှိနေပါသေးတယ်ရှင်။